င်္ဂါပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ9ရက်နေ့မှာထွက်ရှိလာတဲ့နေ့စဉ်ထုတ်သတင်းစာချန်နယ်တွေကကောင်းတို့ရာရာစိတ်ဝင်စားဖွယ်ရာသတင်းတွေကိုထုတ်လုပ်တင်ဆက်ဖတ်ကြားပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်မှာတော့ကျွန်တော်ညီငယ်နဲ့အတူမအီမာမုံတို့ကတင်ဆက်ဖတ်ကြားပေးတော့ဖြစ်ပါတယ်ကဲအဲ့တော့မအီမာဒီနေ့မနက်ခင်းထွက်ရှိလာတဲ့သတင်းစာလေးတွေကကျွန်တော်ဗာရီမြန်မြန်ဖုံးသတင်းလေးပေါ့နော်ဟုတ်ကဲ့ပထမဆုံးဒီ Daily 11ကမြန်ဖုံးလေးဖတ်ပြခြင်းနဲ့တဘိမောက်ចောင်းသားများအပါအဝင်မြန်မာနိုင်ငံအနှံ့မှចောင်းသားလူငယ်များနဲ့ဒေါအောင်ဆန်းစုကြည်ယနေ့တွေ့ဆုံပြီတဲ့ဒီ The Voice မှာပါတဲ့မျက်နှာဖုံးသတင်းကတော့ယခုနေ့တက္ကသိုလ်ဝန်ထမ်းအောင်ချက်၅နှစ်အတွင်းအများဆုံးစံချိန်တင်ဆိုတဲ့သတင်းမှာ7 day မှာနေဆက်စည်ရေးလေ့ကျင့်မှုတွင်စည်ရေးဆွဲရည်ကိုတရုတ်ကာကွယ်ရေးဝန်ကြီးဌာနအသားပေးဖော်ပြဆိုတဲ့သတင်းတွေပါဟုတ်ကဲ့ကိုညီငယ်ရောဘယ်အတိတ်အာဘော်ကိုဖတ်ပြဖို့ရွေးချယ်ထားလဲရှင်ကျွန်တော်ဒီမှာ Daily 11သတင်းစာပါပဲဒီမှာစာမျက်နှာ၄မှာပါဗျာတော့ဒီလက်ရှိဖြစ်နေတဲ့အခြေအနေနဲ့လည်းเนาะမြမအရေးနဲ့လည်းဆက်ဆက်နေပါတယ်ပြည်တွင်းစစ်နဲ့ပတ်သက်၍ကချင်ပြည်နယ်တွင်စစ်ပွဲများဖြစ်ပွားနေမှု၄နှစ်ပြည့်ပွဲကိုဂျွန်6ရက်နေ့ကဗန်းမြို့နယ်ဗိုလ်စိမ်းမံကွင်းတွင်ပြုလုပ်ခဲ့ပါသည်အဆိုပါပွဲတွင်ကချင်စစ်ပွဲများရပ်တန့်ရေးနှင့်ကချင်စစ်ဘေးဒုက္ခသည်များကူညီထောက်ပံ့ရေးအတွက်တဲ့နှိုးဆော်မှုများနဲ့ဒီအားတွေပြုလုပ်ခဲ့ရဆိုပြီးเนาะနောက်အလူငွေလည်းကောက်ခံခဲ့ကြောင်းသိရသည်ရင်းပွဲကိုဂျွန်လ6ရက်နနက်9:00မှစတင်ကပြုလုပ်ခဲ့ခြင်းဖြစ်ပြီးတဲ့ရင်းချိုင်းတေးသချင်းများတည်ဆိုခြင်းကချင်ရိုးရအကအလှများဖြစ်ဖြောပြေခြင်းကချင်စစ်ဘေးဒုက္ခသည်များဘဝအခြေအနေရများကိုတိုက်ဖော်ခြင်းများပြုလုပ်ခဲ့ကြသည်ထို့ပြင်လူခံပေါ်များထားရှိပြီးလာရောက်သူများကလည်းကချင်စစ်ဘေးဒုက္ခသည်များနဲ့တတ်နိုင်သည်များကူညီထောက်ပံ့ငွေများထည့်သွင်းရန်ပြုလုပ်ထားခဲ့ကြောင်းသိရသည်ဆိုပြီးဒီစာချုပ်ရေးထားပါတယ်အဲ့တော့ဒီမှာဆက်ပြီးတော့ဒီကချင်ဒီဒုက္ခသည်တွေရဲ့အခြေအနေကိုဆက်ရေးတာဗျပွဲစီစဉ်ရခြင်းမှာတဲ့ကချင်ဒေသတွင်စစ်ပွဲများဖြစ်ပွားနေသည်မှာလင်းနစ်ပင်ပြည့်ခဲ့ပြီဖြစ်တော့လဲယခုအထိစစ်ပွဲများရက်စဲမိအလားလားအလန်းဝင်းနေသေးသည်ကိုအများပြည်သူများသိရှိစေရန်စစ်ဘေးကြောင့်နေရမပြန်နိုင်မဲ့ဒုက္ခသည်စခန်းများတွင်ခုံလုံးနေရသောတိုင်းရင်းသားညီအစ်ကိုမောင်နှမများသည်လင်းနစ်ကြောအခက်အခဲပေါင်းများစွာဖြစ်တဲ့ရင်ဆိုင်နေရသည်ကိုအများပြည်သူများနားလည်ခံစားမိစေရန်နဲ့ကချင်စစ်ဘေးဒုက္ခသည်များအတွက်ရမုံငွေရရှိစေနဲ့နိုင်ငံတွင်းမှာလူသားချင်းစာနာထောက်ထားမှုအကူအညီများရရှိစေမိရမုံငွေရှာဖွေနိုင်သောလမ်းကြောင်းများဖော်ထုတ်နိုင်ရန်အတွက်လှုပ်ဆောင်ခြင်းဖြစ်ကြောင်းသိရပါသည်ဆိုပြီးတော့เนาะဒါကျွန်တော်ဒီအလူရှင်ဖွဲ့စည်းတွေကိုလည်းဒီဒုက္ခသည်တွေเนาะလက်ရှိအခြေအနေလိုအပ်ချက်များဒီတင်ပြမဲ့အစီအစဉ်ကိုလည်းဒီမီကာဇာဟိုတယ်မှာပြုလုပ်ဖို့အစီအစဉ်ထားရလို့လည်းဒီမှာဆက်ရေးထားရပြနိုင်ငံရေးနဲ့စီးရေးအခွင့်အလမ်းများပုံမှန်ရရှိစေနိုင်သည်ဆိုသည်တဲ့အစိုးရကလက်လန်းမမီနိုင်မှုသည်ပုံများရှင်သန်နိုင်ရန်အတွက်တောင်းမကဝိလဲတီခေါင်သောနေရာများကိုထိန်းချုပ်ထားနိုင်ရန်ရေးပါသည်ဆိုရေးသားထားပြအဲ့တော့ဒီမှာဒီကုန်းမှာကျွန်တော်တို့ရေးသားထားတော့မြန်မာနိုင်ငံနေထားရပြောရလိမ့်မူပြည်တွင်းစစ်များခြုံငင်း၍ငင်းချင်းရရှိသည့်ဒန်းတူညီမာရေးပေါ်၌မူတည်နေသည့်ပြည်တော်စုအတွင်းမိတင်းနေထိုင်ကြသောတိုင်းရင်းသားလူမျိုးစုတို့အကြားဒန်းတူညီမာမှုမရှိပါကငင်းချင်းကိုပေါ်ဆောင်နိုင်လိမ့်မည်မဟုတ်ပါမြို့သူပင်ဆိုစေကောင်းမူနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်အဓိကအဟံဒါတရဖြစ်နေသည့်ပြည်တွင်းစစ်များခြုံငင်းလျက်စစ်မှန်သောငြိမ်းချမ်းအမှန်တကယ်ဖြစ်ထွန်းလာပါစေဟု The Daily 11သတင်းစာကစုမှုကောင်းတောင်းလိုက်ရပါသည်ဆိုပြီးတော့เนาะဒါဒီပြည်တွင်းစစ်နဲ့ဆက်ဆက်ပြီးတော့ဒီသောတုံးသက်တာကိုတွေ့ရပါတယ်ဒါတို့လက်ရှိပြည်တွင်းစစ်တွေငြိမ်းသွားဖို့ဒုက္ခတွေအရေးဒီမှာအခက်အခဲတွေเนาะပြည်ရောစင်မှုတွေတော့ရည်ရွယ်ရေးရဖြစ်ပါတယ်မဲအီမော်ဟုတ်ကဲ့ဒီမှာဆက်ပြီးတော့ဒီစံတော်ချိန်ရသတင်းတစ်ပုဒ်ဖတ်ပြခြင်းပါတယ်ဟုတ်ကဲ့ရခိုင်ဝင်ကြီးမှတ်ချက်ကြောင့်နဲ့မြန်မာအသံမကြီးကိုဘင်္ဂလားဒေ့ရှ်အစိုးရဆင့်ခေါ်သတိပေးဆိုတဲ့သတင်းမှာရန်ကုန်မြို့မှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲတစ်ရက်မှာရွှေပြောင်းဝင်ရောက်သူများပြဿနာနဲ့ပတ်သက်ပြီးတော့ရခိုင်တိုင်းရင်းသားရေးရာဝန်ကြီးပြောကြားခဲ့တဲ့သဘောထားမှတ်ချက်တစ်ရက်အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာအသံမကြီးကိုဘင်္ဂလားဒေ့ရှ်အစိုးရကဇွန်လ9ရက်နေ့ကဆင့်ခေါ်သတိပေးလိုက်ပါတယ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အလောက်ကိုင်းအခွင့်အလမ်းကင်းမဲ့မှုနဲ့လူဦးရေတိုးနှုန်းမြင့်မားမှုတွေဟာတရားမဝင်ရွှေပြောင်းဝင်ရောက်သူတွေပြဿနာကိုတွန်းအားပေးနေတယ်ဆိုပြီးတော့ရခိုင်တိုင်းရင်းသားရေးရာဝန်ကြီးဦးစော်ရေးမောင်ကရန်ကုန်မြို့မှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါဒီပြောကြားချက်မှာဒါအပြင်နိုင်ငံရေးဆိုင်ရာအကြောင်းပြချက်တွေအတွက်ဘင်္ဂလားဒေ့ရှ်နိုင်ငံသားအများအပြားကမြန်မာနိုင်ငံမှာလာသူများဖြစ်ကြောင်းပြောကြားနေကြောင်းဦးစော်ရေးမောင်ကသတင်းစာရှင်းလင်းပွဲမှာထောက်ပြခဲ့ပါတယ်လူဦးရေတိတ်တဲမှုမြင်မာမှုနဲ့လူဦးရေတွန်းတုံမြင့်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံမှာအလောက်ကိုင်အခွင့်အလမ်းများရှားပါးလျက်ရှိရာဘင်္ဂလားဒေ့ရှ်နိုင်ငံသားတွေအနေနဲ့မြန်မာအင်ဒိုနီးရှားမလေးရှားနဲ့အခြားအိမ်နီးချင်းနိုင်ငံတွေကိုရှေးရခင်နှစ်ပေါင်းများစွာကသမကလက်ရှိအချိန်မှာလည်းတရားမဝင်ရွှေ့ပြောင်းဝင်ရောက်ခဲ့တာကသဘာဝတာဖြစ်ကြောင်းဦးစော်ရေးမောင်က
မြမတမတော်ရေမှာရွှေပြောင်းဝင်ရောက်မှုကယ်ဆယ်ရေးလုပ်ငန်းနှစ်ရပ်အားဒရင်းစာရှင်းလင်းပွဲမှာသူကရည်ပဲညွှန်ပြခဲ့တာပါဒါနဲ့ပတ်သက်ပြီးတော့ရခိုင်တိုင်းရင်းသားရေးရာဝန်ကြီးဦးစော်ရေးမောင်ရဲ့မှတ်ချက်နဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်အစိုးရကဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြမတမ်မတ်ကြီးဦးမျိုးမြင့်တန်းကိုဆင့်ခေါ်ပြီးတော့ဦးစော်ရေးမောင်ရဲ့မှတ်ချက်ကြောင့်လှေစီးရွှေပြောင်းဝင်ရောက်သူများပြဿနာအပြီးသက်ရေးကြိုးပမ်းမှုအရာမတင်ဖြစ်သွားနိုင်တယ်ဆိုပြီးတော့သတိပေးပြောကြားလိုက်တာပါအဲ့တော့ဒီမှာကျွန်တော်လည်းဒါနဲ့ဆက်ဆက်ပြီးတော့ဗောနော်ဒီအများအာယုံဆိုင်နေတော့ဒီသတင်းနဲ့ဆက်ဆက်ပြီးတော့ဒီမှာဖတ်ဖို့ရွေးလာပါတယ်ဘင်္ဂလီနေ့ကျူးကျော်ခိုးဝင်လာသူများကိုလက်မခံရင်ပြည်ထောင်စုအစိုးရနဲ့တပ်မတော်ကိုတိုက်တွန်းဆိုပြီးတော့ဒါကတော့ဒီမြန်မာနိုင်ငံတောင်သူလယ်သမားအလို့သမားပြည်သူပါတီဒီဘိုးကော်မတီကဒီဂျွန်9ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီပါတီကြေညာချက်ကတော့ဒီအမှတ်3/2015ပေါ့ဗျာဒါကတော့ပသိမ်မြို့အခြေစိုက်ဒီသတင်းမီဒီယာခေါ်ပြီးသတင်းစာရှင်းလင်းပွဲလည်းထပ်ပြီးလုပ်ခဲ့ပါတယ်မြန်မာနိုင်ငံရဲ့နယ်နိမိတ်တွင်းတို့မတရားကျူးကျော်ခိုးဝင်သောဘင်္ဂလီများအတဲ့ပုတ်ပြီးပဲအစား Vote Invaders ဟုခေါ်တဲ့ကြောင်းရခိုင်ပြည်နယ်အတွင်းသို့ရောက်ရှိနေသောရွန်ဂျာအမည်အသည့်ဖြင့်နိုင်ငံသားအခွင့်အရေးတောင်းဆိုမှုကိုလုံးဝလက်မခံနိုင်ကြောင်းဖွံ့ဖြိုးဆဲနှင့်ပြည်တွင်းရေးရှုပ်ထွေးနေသည့်နိုင်ငံငယ်တစ်ခုပေါ်ဒုက္ခသည်အမည်ခံဖြင့်တောင်းဝန်ယူပြီးကမ္ဘာကုလသမဂ္ဂနှင့်အင်အားကြီးနိုင်ငံအချို့၏ဖိအားပေးမှုမှာလုံးဝမသင့်တော်သောကြောင့်ပြင်းထန်စွာကန့်ကွက်ကြောင်းဒါအဲ့ဒီပါတီရဲ့ထွေထွေတွင်းမှုဥအောင်မျိုးခံရဒီမီဒီယာတွေပြောကြားတာဖြစ်ပါတယ်ဒီမှာပြောတော့တက်မတော်ရေတက်မတော်လေအနေနဲ့မြမရေပိုင်နဲ့လေပိုင်နဲ့စူမိုးရေပင်လယ်ပြင်စူမိုးရေကိုပြင်းပြင်းထန်ထန်တစ္ဆာရှိရှိဆောင်ရွက်ကြဖို့လိုတယ်။တရားမဝင်ခိုးဝင်လာတဲ့တင်မောတွေဒီလှေစီးကျွကျသူတွေကိုနောက်နောက်မြမနိုင်ငံထဲကိုမခေါ်လာပါနဲ့လို့တိုက်တွန်းပြောလိုက်ပါတယ်ဆိုပြီးခုနဒီအတွင်းမှုကပြောတာပါ။အဲ့တော့ဒီမှာဆက်ရေးတော့ဒီပါတီကတော့ဒီပသိမ်မြို့မှာဘိုးဌာနချုပ်ဒီဖွင့်လှစ်ထားတဲ့ပါတီပေါ့ဗျာနော်။အဲ့တော့ဒီမှာရေးတာမြန်မာနိုင်ငံအတွင်းနဲ့ရောက်ရှိနေသောတရားမဝင်ကျူးကျော်ဝင်ရောက်လာသည့်ဘင်္ဂလီအပါအဝင်ဘာသာကြားများနိုင်ငံခြားသားများကိုလည်းဒီနိုင်ငံသားဆိုင်ရာဥပဒေများလှုပ်ထုံးလှုပ်နှီးများနဲ့အညီပြန်လည်စစ်ဆေးရမကန့်ညီသူများကိုမူရင်းဇာတိနိုင်ငံသို့ပြန်စေရနဲ့နိုင်ငံတကာရေပိုင်နဲ့အတွင်းတို့အမြန်ဆုံးပြန်လည်ပို့ဆောင်ရန်ပြည်ထောင်စုဆိုရပြည်ထောင်စုလွတ်တော်များသို့အလေးနဲ့တိုက်တွန်းထားကြောင်းဒါအဲ့ဒီဒီပါတီရဲ့ကြေညာချက်မှာတော့ဖော်ပြထားရပြန်နော်ဒါလည်းကျွန်တော်တို့ဒီအများဒီအာယုံဆိုင်တဲ့တင်မလို့ကျွန်တော်ဖတ်ပြပေးတာဖြစ်ပါတယ်။ဟုတ်ကဲ့။မနေ့ကဆယ်တန်းအောင်စင်းထွက်ထားရနော်။ဟုတ်ကဲ့။အဲ့နဲ့ပတ်သက်တဲ့တင်ဖို့ဖတ်ပြခြင်း ਨੇ ။စောင်းသားတပိတ်မှာပါဝင်ခဲ့တဲ့ចောင်းသူနှူ2015တက္ကသိုလ်ဝင်တန်းစာမွေးပွဲအောင်မြင်တဲ့။ဒီအမျိုးသားပညာရေးဥပဒေကိုကန့်ကွက်ခဲ့တဲ့စောင်းသားတပိတ်တွင်ပါဝင်ခဲ့သူတွေဖြစ်တဲ့ ARE တပိတ်စစ်ကြောင်းကတက္ကသိုလ်ဝင်တန်းចောင်းသူမတ်ချောစုဆန်နဲ့တောင်ကြီးတပိတ်မှာမန်းမြတန်တာတို့က2015တက္ကသိုလ်ဝင်တန်းစာမွေးပွဲမှာအောင်မြင်ခဲ့ပါတယ်။သူတို့နှူကအမျိုးသားပညာရေးဥပဒေကိုဘာကတာတက္ကသကျောင်းသားတွေနဲ့စတင်တပိတ်မောက်ဆင်ကလှုပ်ရှားမှုမှာပါဝင်ခဲ့တဲ့လူတွေဖြစ်ပြီးတော့တပိတ်စစ်ကျောင်းလမ်းတစ်လျှောက်တွင်စာတွေကိုကြက်မှတ်ခဲ့ရပြီးတော့ ARE တပိတ်စစ်ကျောင်းလမ်းတစ်လျှောက်မှာမတ်ချောစုဆန်ကိုစာတင်ကြားပေးခဲ့တဲ့ပသိမ်မြို့ခံပညာပါရမီအခမဲ့ပညာဒဏ္ဍာကျောင်းတာဝန်ခံဆရာကိုကျော်နန္ဒာပြောကြားထားတာပါသူပြောထားတာဆိုလို့ရှိရင်ဒီကလေးကတပိတ်စစ်ကျောင်းမှာတက္ကသိုလ်ဝင်တဲ့ကျောင်းသူဖြစ်ပြီးတော့ပါလာကလေးကအရန်အံ့ဩမိပါတယ်တဲ့ဒီကလေးကသူများအကြောင်းသူတွေလိုအိမ်မအေးဆေးစာမချက်နိုင်ဘူး။သူကတနေကုန်ပြင်းမှန်းနေပေမဲ့လည်းညနေအောင်စာချက်တယ်။သူ့ရဲ့ပညာကိုတိုက်ပွဲဝင်နေတဲ့ဂျားကပဲအောင်မြင်အောင်ကြိုးစားခဲ့ပါတယ်ဆိုပြီးပြောထားပါဗျ။2014ခုနှစ်စက်တင်ဘာ30ရက်နေ့ကနိုင်ငံတော်သမ္မတလက်မှတ်ရေးထိုးကအတီးပြုပြဋ္ဌာန်းခဲ့တဲ့အမျိုးသားပညာရေးဥပဒေကိုဘာကတာတက္ကသကျောင်းသားတွေဦးဆောင်ပြီးတော့2015ဇန်နဝါရီလအတွင်းကတပိတ်စစ်ကျောင်းများခွဲကရန်ကုန်မြို့ကိုလှန်လျှောက်ပြီးတပိတ်ဆန္ဒပြခဲ့ပါတယ်။ဒါနဲ့အတူတောင်ကြီးတပိတ်မှာပါဝင်ခဲ့ပြီးတက္ကသိုလ်ဝင်တဲ့စာမွေးပွဲအောင်မြင်ခဲ့သူမက်များတန်တာကလည်းညီမကတော့တောင်ကြီးမှာပြုလုပ်တဲ့ကျောင်းသားတပိတ်မှာပါဝင်ခဲ့တာပါ။ဘာကတာကျောင်းသားတွေနဲ့ပူးပေါင်းပြီးတော့လူပေါင်းတစ်လူငယ်ညီနဲ့ပါဝင်ခဲ့တာဖြစ်ပါတယ်။ကရားတပိတ်စကြောင်းကိုလည်းတွားပြီးတော့ပူးပေါင်းခဲ့ပါတယ်။အခုလိုတက္ကသိုလ်ဝင်တဲ့စာမွေးပွဲအောင်တော့အတိုင်းမသိဝမ်းသာပါတယ်။ရှေ့ဆက်ပြီးတော့ပညာရေးနဲ့ပတ်သက်ပြီးဘာလုပ်မယ်ဆိုတာမဆုံးဖြတ်ရသေးပါဘူးဆိုပြီးတော့ဒီတောင်ကြီးတပိတ်ကမက်များတန်တာကလည်းပြောကြားထားတာပါ။ဟုတ်ကဲ့ပါမိတ်မဒီမှာကျွန်တော်ထပ်ပြီးရွေးချယ်ရတော့ဒါဒီလော်ခီလာညီလာခံသတင်းလေးတပုတ်တော့ကျွန်တော်ထပ်ဖက်ပြရမယ်ဗောနော်ဟုတ်ကဲ့ပါအဲ့တော့ဒီမှာဒီမိုကရေစီ2လေးသတင်းဆောင်မှာတော့အပြည့်အမူချမ်းမှာအချက်ပေါင်း30ကျော်ကိုပြင်ဆင်ဖြည့်ဆက်လိုကြောင်းလော်ခီလာညီလာခံတွင်တင်ပြညီလာခံကိုဂျွန်း6ရက်နေ့ထိရက်တိုးမြင့်ကျင်းပမြူဆိုဆိုပြီးတော့နော်ဒါကိုယ်စားလက်တချို့ကပြောတာဖြစ်ပါတယ်ဒီမှာရေးတာတော့ဒီပြင်ဆင်ဖြည့်ဆက်လိုသည့်အချက်များများပြများများဒီအချက်တွေအများနေပေါ့နော်အဲ့တော့ဆွေးနွေးပွဲမှာအကျိတ်နဲ့ဖြစ်ခဲ့ပြီးတော့တဲ့အချို့အချက်များမှာဆန္ဒမဲဖြစ်ဆုံးဖြတ်နိုင်ခြင်းမရှိလို့တဲ့အစည်းအဝေးစီးမင်းရညီလာခံဦးဆောင်ကော်မတီဘက်ဆုံးဖြတ်ပေးခဲ့ရကြောင်းဒါ KNU ကင်မျိုးသားစည်းဝေးအတွင်းမှုနှင့်
ဒီပထမမှန်ကပြောတာဖြစ်ပါတယ်။ဥပမာအစိုးရနဲ့သဘောတူထားခဲ့တဲ့ပင်လုံစိတ်ဓာတ်နဲ့အညီဒီမိုကရေစီရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့မျိုးသားတန်းတူရေးတို့အပေါ်အမခန့်ချက်အပြည့်ရှိတာဒီဒီမိုကရေစီနဲ့ဖက်ဒရယ်စနစ်အခြေခံတဲ့ပြည်ထောင်စုကိုနိုင်ငံဆွေးနွေးပွဲမှာထွက်ပေါ်လာသည့်ရလဒ်နဲ့အညီတိစောက်သွားရန်ဆိုပါစို့ဒီစာပိုက်တစ်ပိုက်လုံးကိုပြန်ချင်းရင်ငကိုသဘောထားဒီငကိုသဘောတူထားခဲ့တဲ့အထဲမှာကနိုင်ငံရေးဆွေးနွေးပွဲရလဒ်မြောက်အခြေခံပြီးဒီဆိုတာကတိတ်မလင်းနိုင်ဘူးလို့ယူဆတဲ့အဖွဲ့တွေကရှိနေတယ်တဲ့အဲ့တော့ Federal Democratic ပြည်ထောင်စုဆိုတာမျိုးထည့်ခြင်းတဲ့သဘောဆန္ဒတဲ့တင်နာတွေလည်းရှိတယ်အဲ့ဒါကိုဆုံးဖြတ်တော့ညီလာခံမှာမဆုံးဖြတ်နိုင်တာနဲ့စီးမြင်ရဥဆောင်ကော်မတီကဆုံးဖြတ်ခဲ့တာဖြစ်တယ်ဆိုပြီးတော့နောက်ပြုံးမမဆွေးနွေးပွဲအခြေအနေပတ်သက်ပြောပြတာပါအဲ့တော့ဒီရင်းစာပယ်ရငကိုအတိုင်းထားရှိခဲ့မှုပေါ့ဆွေးနွေးပွဲတက်ရောက်လာသည့်အဖွဲ့အစည်းများ၏သဘောတူညီချက်အရဟုဒီအစည်းအဝေးမှတ်တမ်းတွေရေးသားခွင့်မပြုခဲ့တဲ့ကံယူဥက္ကဋ္ဌစုံမှုလူစေဖို့ဥဆောင်တယ်တဲ့ဒီဥဆောင်ကော်မတီရဲ့ဆုံးမခြင်းရဆုံးမခြင်းဖြစ်သူထဲတွင်းစေခဲ့ကြောင်းဒီသိရသည်ဂျုံ9ရက်နေ့ထိဆွေးနွေးမှုများရတဲ့အခန်း9ခန်းပါအပြစ်ခတ်ရစဲစာချုပ်မူကြမ်းကိုအခန်း၄ခန်းသာပြည့်စုံအောင်ဆွေးနွေးနိုင်ခဲ့ပြီးအခန်းတိုင်းကိုအကျိတ်နဲ့ဆွေးနွေးနေရကြောင်းညီလာခံတယောက်နေသည့်ကိုယ်စားလှယ်အဖွဲ့တချို့ကဆိုသည်ရင်းညီလာခံတွင်မဟာမိတ်တိုင်းရင်းသားလက်နက်ကန်အဖွဲ့စည်းများအလုံးအပြစ်ခတ်ရစဲရတွင်ပါဝင်နိုင်ရေးနှင့်ပတ်သက်၍ဆွေးနွေးနေပြီးညီလာခံကိုဂျုံ9ရက်နေ့ထိကျတုံးမြထားအောင်သိရသည်ကျွန်တော်ကအားလုံးပါဝင်ရေးမှုကိုပဲဒီလက်ခံတယ်ဒါပေမဲ့တအားပြင်တာများပြီးအခုရွေးကောက်ပွဲမတိုင်ခင်ဒီအပြစ်ခတ်ရစဲမဖြစ်တော့မှာနည်းနည်းတော့စိုးရင်လေဒီတိုင်းဆိုပြင်မာနဲ့ဆွေးနွေးမာနဲ့ရှစ်ချောက်ဆိုရွေးကောက်ပွဲစီရင်ကာလရောက်တော့မှာနဲ့စဉ်းစားရတဲ့ဇာတ်ရည်အများကြီးပဲအပြစ်ရက်ရေးနဲ့ပြိပခတွေရှော့ချရေးကလည်းမဖြစ်မနေလို့ရတော့မှာကိစ္စတွေပဲဆိုပြီးတော့နော်ဒါ88မျိုးဆက်ငင်းချမ်းရင်းနဲ့ပုံနေလူဖွဲ့စီဖွဲ့စည်းအားဒီတိုင်းသားကြီးရဌာနတောင်းကန်ဒီကိုမြာကြီးရဒီလော်ခီလာညီလာခံမှာညီလာခံနဲ့ဒီပတ်သက်ပြီးတော့ဗောနော်မှတ်ချက်ပြုပြောဆိုတာရှိပါတယ်သူကတော့မြန်မြန်လှုပ်ဆွေနေတယ်ဗောနော် ADA ရဲ့သဘောထားကတော့အဲ့တော့မအီမာရောဟုတ်ကဲ့အီမာဒီအစီအစဉ်ရဲ့နောက်ဆုံးအနေနဲ့ဒီကာတွန်းတစ်ပုဒ်ဖတ်ပြခြင်းလဲဟုတ်ကဲ့ပါဒီမှာကကာတွန်းမှာရေးဆွဲထားတာဆိုလို့ရှိရင်ဘယင်းနဲ့မူးမတ်တွေပုံစံရေးဆွဲထားတယ်ဗောနော်အဲ့ဒီခါမှာအောက်ကမူးမတ်ပုံစံရေးဆွဲထားတဲ့ကာတွန်းကပြောလိုက်တာရိုက်တာမဟုတ်တဲ့ရွှေရွှေတာဖျက်ရတဲ့အပေါ်ကနေပြီးတော့ဘယင်ကပြန်ပြောတယ်ဘလို့ရွှေတာတော့ဟဲ့တဲ့အောက်ကပြူကပြန်ပြောတယ်အနော်မျိုးအထင်တော့အသေးသက်ဖို့ကြံရွှေတာဖြစ်မဲ့ဖျက်ရဆိုပြီးတော့ပြန်ပြောထားပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါဒီကတ်တွန်းကပြီးခဲ့တဲ့ဟိုဟိုတာနာသပိတ်လှူရှာမှုနဲ့ပတ်သက်ပြီးတော့ထွက်လာတဲ့ဓာတ်ပုံတွေကိုရဲမှုကြီးကပြန်ဖြေထားတယ်လေရွှေတာပါဆိုပြီးတော့ဖြေထားတယ်အဲ့ကအဲ့ဒါကိုကတ်တွန်းဆရာတက်ရောက်ထားတာပေါ့ဖတ်တယ်နော်ရဲတစ်ခွဲအကျန်းဖတ်တဲ့ဒီသပိတ်ဖြိုခွင်းမှုကအခုလက်ထိကတော့ဆရာတို့ထောက်ပြဆရာဝေဖန်ဆရာဖြစ်နေသေးရဲ့တပုံတွေရောဗီဒီယိုကလစ်တွေရောဒီမီဒီယာတွေမှာပြန့်နှံ့ခဲ့ပေမဲ့ရဲမှုကပြန့်ပြစ်ထားတာဒါရွှဲတာပါဆိုပြီးဖြေထားတဲ့အပေါ်ပေါ့နော်ဟုတ်ကဲ့တပုံပြောရတဲ့ဂျားမှာလှုပ်သွားသေးရေနော်ဒီဟာနဲ့ပတ်သက်အဲ့ဒါကိုပဲပြောနေကြသေးရဲ့ဒါဆိုလို့ရှိရင်တပုံဆရာတွေဖိုတိုရှော့လုပ်တာဖြစ်မယ်ဆိုပြီးတော့ဟုတ်ကဲ့ပါဟာတာပါဟုတ်ကဲ့ပါအဲ့တော့ဒီကတ်တွန်းလေးနဲ့ပဲကျွန်တော်နေ့စဉ်ထွက်ရှိလာတဲ့သတင်းစာဂျန်နွေတွေကကောင်းလို့ရရစိတ်ဝင်စားဖို့ရာသတင်းတွေကိုထုံထုံတင်ဆက်ဖျက်ကြွေးရဲ့အစီအစဉ်ဒီမှာပြည့်စုံဖြစ်ပါတယ်ကြည့်ရှုအားပေးတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်